อะไรโอ้เจ้าๆๆเจ้าๆๆนี่โอ้กูออร่าตายใหญ่แต่กาไอ้ตะเยก็มาก้าบ่มามะไม่รอคี้ต้วยเนี่ยตะเยชอบเลยสุดแล้วไอ้ลูกปုံสันမျိုးเลยสุดแล้วเลลุไม่เอาดิไอ้ตะส่งเนี่ยโอ้เว้เลซုံชุบอ่ะเลตะส่งลงอ่ะไม่ควยเอาพี่รอตัวโครมาดิบาดิคันย้ายมาสุดแล้วอเปียเยอเส้งเนี่ยไม่ปายเอาสุดแล้วไอ้ลูกမျိုးนี่ตะส่งเนี่ยโอ้ตะคู่เดียวเลซုံชุบอ่ะกูเว้ปี้ว่าบาดิจ๊อกๆๆอ่ะยังแลเปิ่มมาเนี่
န်းပင်မန်းနေအခုကိုရင်းမြင်တာနော်ကိုတော်ကြီးနဲ့မှကားကြီးထိုးပြီးရရလာတမီးရဲ့သိရမလားဟိုပူကလည်းပူအရန်ပူသိရမလားအထဲမှာလေးဟိုဟိုပန်ကာတွေဖွင့်ပြီးတော့လေးဟာဟိုမမကြီးတို့နဲ့ရိုက်တဲ့ကြည်စင်တန့်ဆိုရင်ကားထဲမှာမူးတောင်လဲွားလို့အဲ့ဒီညာဆေးကန်းတောင်ပို့ပြီးတော့ဒရစ်တွေပိုင်းတောင်ချိတ်အောက်ဆီဂျင်တွေပိုင်းတောင်ပေးရတယ်သူလုံးဝအောက်ဆီဂျင်မရတော့လို့တတိပါဟိုကမူးလဲွားတာလေအဲ့လိုပဲဖြစ်တယ်ကိုရီးယားတော့စေးသွားသွားထိုးရတာပေါ့နော်သွေးပေါင်နေကြမယ်နဲ့ဆိုရင်6နာရီလောက်မှအိမ်အိမ်ကိုပြန်ရောက်တယ်အပြီးရင်7နာရီလောက်ဆိုရှူတင်ပြန်သွားရတယ်ဆိုလူတွေအဲ့လိုမျိုးတွေပဲရှားရတာလေတော်တော်ပင်မန်းနဲ့ကားနောက်မလို့ဟိုကားပေါ်မှာဆိုတော့လေဟိုဟိုနေရလဲကျင်းတယ်တင်မှာကျင်းတော့လေဟိုယူရတာဘာကြီးလဲခက်တယ်ကွာတင်မှာကင်မရာဒီဘက်ယူပြီးဟိုဘက်ယူအဲ့လိုမျိုးတွေလဲတော်တော်ပင်မန်းနဲ့ကားလေးပါအဲ့ကားကတော့ထူးဆန်းတယ်တော်တော်ထူးဆန်းတဲ့ကားအဂျုံတင်တာကြည့်လိုက်တော်တော်ထူးဆန်းတဲ့ကားဟောပရိသတ်တွေလဲကြိုက်မှာ1ထက်လဲ1လို့ပဲကြော်အောင်သူရိုက်ထားပါတယ်1ထက်ကောင်1လဲပောက်ထားတော့လေ1ထက်ကြော်အောင်ဩရတာလဲတော်တော်ကိုစူးစမ်းထားတာအ3တောင်ပြရတယ်တာကြီးဟဲ့ရှူလေးပါလေတပောက်ပါဦးနေလဲမထအောင်ဒီနာဆိုတော်တော်ဒရိုက်တာလဲပြင်မှန်းတယ်လို့ကိုနေတိုးလို့အဲ့ပါတဲ့ဆက်အဖွဲတွေကင်မရာမင်းတွေကြံတဲ့လူတွေအဲ့မှာပါတဲ့လူအကုန်လုံးအရန်ပြင်မှန်းတဲ့ကားလေးပါကြောက်ကြောက်ကြောက်ကကောင်းစီလီကိုမထဲပါဘူးအမကြီးငငယ်တော့ကလေဟိုဗါလေစော့ကြတယ်မလားညလုံးမိတ်တော့ငငယ်ဆော့တယ်လေညလုံးမိတ်ပြီးလမ်းလျှောက်ကြတာအဲ့ဆော့ရင်တိုင်ကြီးကိုဝင်တိုက်တော့ဒီနာလေးကနှာရိုးလေးကကျိုးသွားတော့အဲ့တုန်းကတော့အဲ့မမကြီးတို့ခေတော့အဲ့ဒါကြီးမရှိဘူးလေခွဲတာစိတ်တာကြတော့လေကြောက်တယ်လေအဲ့နဲ့သူစားပွင့်ကခေါ်သွားအဲ့တီတိုင်းဆိုတဲ့အဲ့မှာအမားနဲ့နှကောင်းလေးကိုဆေးထိုးလိုက်ရင်အဲ့ကျိုးသွားတာလေးဖြေးလာတယ်ဆိုတော့အဲ့ဒါလေးကိုထိုးပေးတာတီနိုင်ကဆရာထိုးပေးလိုက်လို့အဲ့ဒါမခွဲဆဲရတာကြောက်လို့ပါဆီလီကွန်လည်းမထက်ပါဘူးဆီလီထိုးလိုက်တော့နည်းနည်းလေးပြန်ပြေသွားတာပေါ့ဦးဒီနားမှာချိုက်နေလေအဲ့မှာအားလေးနည်းနည်းပြေသွားတယ်ပေါ့အငငယ်ကကမြင်းထားတဲ့ဟာလေးတော့ဆီလီကွန်ရင်တကယ်ထဲတာမမရင်ကျဆီလီပဲထိုးတာအစ်တော်ကပြောတယ်မမရင်တော့တဲ့အဲ့တော့ဖြစ်တယ်တမီးနာမည်ပါတယ်မမကြီးကိုအစည်းအဝေးကနေတိုင်ပေးတယ်အေးသွားကြတာပေါ့လို့ဤတော့တကယ်ဆီလီကွန်ထည့်ထားတာပါနှစ်ခါပြောရမယ်သွားမယ်အတူတူတော့ဟုတ်တယ်မလားရှင်နေကမိုက်ကလေးတွေကိုချက်တယ်ဟိုတကယ်ဟိုမမကြီးတို့တန်ကြပ်ဖွဲ့လေးထောင်ထားတယ်လေရှင်လိန်နာညာတိုင်းတိပစတန်ကြပ်ဖွဲ့လေးအခုကကျတော့ရမ်းပင်မန်းပြီးတော့နောက်ကားရိုက်ဒီပိုင်ချီလို့မလုတ်ဖြစ်တာတန်ကြပ်ကလည်းကိုမလုတ်တတ်တဲ့ဟာကျတော့လေဟိုမှားမှဆိုတိုက်ရတာသိရမလားဟောအတန်နေဝင်ပါဆိုရမ်းပင်မန်းတာတန်ကြပ်ကအကြမ်းလို့ကွာမလုတ်ဖြစ်တော့အဲ့တုန်းကလေဒီခလေးတွေနဲ့ပဲတန်ချက်တွေတိုက်လာခဲ့တာလေဟိုစကိုက်နဲ့မန်တက်မှာတာဟိုနောက်ပြီးတော့ဟိုအလူတွေလိုက်ခံသိရမလားပျော်စရာကြီးပေါ့နော်ညဆိုရင်မန်နနာလာရင်သူ့ဟိုဟာမှာပေးတယ်လေအခန်းပေးတယ်အဲ့မှာတန်ချက်တွေတိုက်အရန်ပင်မန်းနဲ့ဒီခလေးတွေနဲ့ပဲသွားတာပါပျော်ပါအရင်ကလည်းသွားတယ်ဟိုနောက်တော့ဟိုမမကြီးတို့ကားရိုက်တဲ့ဘာကြီးနဲ့သူတို့မပါတာနဲ့ဘာနဲ့ဆိုဣတုံနဲ့ပဲတွဲဖြစ်တာပေါ့နော်ဣတုံကတော့မမကြီးတို့ရိုက်တဲ့ကားဆိုအမြဲတမ်းပါတော့အခုကားရိုက်လေးနားတဲ့ခါကျတော့ဒီခလေးနဲ့အခုပြန်ပြီးတော့သူတို့နဲ့ပြီးတော့အချောဖို့ရှိသွားမယ်ဣတုံကကြာတော့မလိုက်နိုင်ဘူးသူ့အမေကခီးသွားနေတော့သူကခလေးထိန်ရတယ်ကားရိုက်မရှိချင်းသူကခလေးမေဆိုခလေးထိန်ရတယ်လေမိုက်ရောအပြူကြီးဆိုထိန်စရာမလိုဟုတ်တာဣတုံကတော့ဘယ်မှမလိုက်နိုင်တော့ခလေးထိန်စမ်းလို့ပြောထားလိုက်တယ်